Hello, alo mình là bà cho nó biết tên cho bà. Ok, ero đi ari cho nó xem nhà hà nó cho nó đi chơi cái hà cho nó phiền lại mình cho nó mình luôn. Bây giờ cho nó bà lâu mình lấy phụ rồi. Ấy giờ cho nó cô bốn này là bị phải đi mấy cô bốn này cho nó đi cô bốn này mà thề mấy nó. Ero phụ ra được sau lại mấy bà lấy phụ rồi. Ấy chỉ đi ra hết à. So navigation mà nó NAV. NAV đây mà cho nó gặp bà lấy phụ rồi. H nav.gsx okay nav.gsx ye now that define set out me ba le so ro bnn ya banner.gsx okay chuno solo chin na ba le so ro di ma ko bo nan ni ne chi lai ba di thai ka ha da navigation di auk ka ha banner bo no di pon san chuno pyo chin da e so chuno re ya template diary le la me ta git di ba le tou ne so lo shin le no mo ju wo tu jaw da de pi ba ro dot template template ကိုပါ template template email လုပ်လို့ရှင်ကျွန်တော်လုပ်မှာမဟုတ်နော်ထဲမှာမဟုတ် template ထဲမှာ blog ထဲမှာရှိတဲ့ home page ကိုတစ်ချက်လာပြီးဖွင့်အောင် home page မှာကျွန်တော်တို့အရင်ဆုံးကျွန်တော် link နေလာပြီးချိန်မယ်ဒီ link control c နဲ့ copy ကိုမယ်ကျွန်တော်ချိန်ရမယ့်နေရာဒီ index ထဲမှာလာပြီးချိန်ရမှာနော်ဒီကောင်းနေဒီကောင်းနေအရင်ဟိုရှုပ်တယ် ဒီကောင်ဒီမိစုရောမဖြစ်ရှင်မဖြစ်နေတော့ကျွန်တော်နည်းနည်းစီအောင်လုပ်ဖြစ်လိုက်။โอเคအဲ့တော့ဒီထိတ်မှာလာပြီးကြည့်ရင်တော့ဒီမှာ public url ဆိုတာဘာလဲဆိုတော့ဒီ project ရဲ့ဒီ root url ကိုပြောရတယ် နဲ့ကျွန်တော်ချိန်ရအောင်။โอเคအဲ့တော့ကျွန်တော်ဒီရဲ့ဟာကို copy တက်ပြီးကူးလိုက်မယ်။ control v sorry ဒီကောင်လေး okay control v okay now တကူက ဘာလဲ ဆိုတော့ဒီ sorry ကျွန်တော် home page ဟိုအောက်ဆုံးမှာရှိတယ် ကျွန်တော်ဒီ script တွေကိုเนาะ လာပြီးတော့ ကူမယ် ဒီဟာလေးပေါ့ okay index ရဲ့အောက်ဆုံးမှာဒီကောင်းလေးလာရှုပ်တယ် ဆိုတော့ဖြတ်လိုက်မယ် control v ခုနကတိုင်းပဲကျွန်တော်တို့ဒီကောင်ဒီ public url ဟိုဟာကိုကျွန်တော်လာပြီးကူးလိုက်မယ်နော်မိတ်ဆွေတို့နောက်ထပ်ထပ်ပြီးချိန်ရှင်နေဟာလည်းဒီပုံစံတိုင်းမှာချိန်ရမှာတော့ဘယ်ဟာပဲဖြစ်ဖြစ် control v okay ဒါဆိုရင်အားလုံးအဆင်ပြေသွားပြီဆိုတော့ကျွန်တော်တို့ဒီ home page မှာရှိတဲ့အရင်ဆုံးကျွန်တော် navigation sorry navigation အောင်ပြေသွားဟုတ်တယ် navigation link လေးတွေအတွက်ကျွန်တော်ဒီ nav ဆိုတဲ့ဟာ header header တခုလုံးကျွန်တော် copy လမ်းပြီးကူးလိုက်မယ် control c အဲ့တော့ကျွန်တော်တို့အရင်ဆုံးက ဒီ gsx မှာဒီ class ကိုကျွန်တော် runner လုပ်လို့မရအောင်တော့ error တက်မှာနော်အဲ့တော့ကျွန်တော်တို့မှာပါရှိတယ်ဆိုတော့ဒီမှာ magic.react.net မှာကျွန်တော်ပါလဲဆိုတော့ html ကနေပြီးတော့ gsx syntax တွေပြန်ပြီးချိန်ပြီးတဲ့ဒီ converter ရှိရပါတော့ဒီ converter ကိုကျွန်တော်လာပြီးသုံးရအောင်အဲ့တော့ကျွန်တော်က home page မှာရှိတဲ့ခုနက header တခု header ကိုကျွန်တော် copy ကူးလိုက်မယ် control c ပြီးတော့မိတ်ဆွေတို့ဒီမှာဒီဟာလေး create class ကိုအမှန်ကြီးဖြုတ်ထားမယ်နော် point to class ဒီမှာကျွန်တော်တို့ဖန်တီးပေးသွားလိုက်မယ် အဲ့တော့ဒီမှာရပြီဒီဘက်ကဟာကို control c control v copy ကူးမယ် ကျွန်တော်တို့ရဲ့ဒီ nav ထဲမှာရှိတဲ့ဒီ navigation ဆိုတဲ့ထဲမှာ paste လာလောက်မယ်နော် sorry paste မလုပ်ခင်ကျွန်တော် code နည်းနည်းရေးမှရတယ်ပြီးတော့ imp or the import vf from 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 iactvf okay const ဘာလဲဆိုတော့ nav equal ကျွန်တော် anonymous version တကူရေးမယ် return ပြန်ပေးမယ် gss syntax ကိုကျွန်တော် return ပြန်လိုက်မယ် အဲ့မှာဒီဟာ comment လေးတစ်ချက်ဖြတ်လိုက်နော် comment လေး control s why okay good အဲ့တော့အဆင်ပြေသွားပြီနော်ဒီ comment လေးရှိလို့မရအောင်နော် အဲ့တော့ကျွန်တော် export land လုပ်မယ် export ဒီ export def form နဲ့ဒီ efa ဒီ def form issue one home အာ sorry nav နော်ကျွန်တော်ရေးတာ nav ကို export land လေးလုပ်လိုက်မယ် ဒါဆိုရပြီ အဲ့တော့ကျွန်တော်တို့ဒီ app.js ကဒါ main component နော်ဒီ main component ကြီးမှာကျွန်တော်လာပြီးတော့ ရေးနေမှာနော် okay အဲ့တော့ဒီမှာကျွန်တော်ကအရင်ဆုံး route page တွေ home ရယ် content တွေ okay
चुनाव ती राउ राउ ग्ले जो चुनाव प्याला में चुनाव उड़ा मलो ती कोपोड़ा ना कुले चुनाव उड़ा मलो ना चुनाव प्याला में आगे शिशिने ने प्याला है ऐसा पटमा दो चुनाव रो इंपोक लालो में पावले से बाकु ना नेविगेशन चुनाव दो मानो आई एम बी वाली इंपोक नेवी फ्रॉम डॉसलेब कोपोड़ा सॉरी डॉसलेब कोपोड़ा स्लेब नेवी स्लेब नेविगेशन मानो ओके ती मा चुनाव रो एन ए एन ए एन ए वी कोपोड़ा ले चुनाव ला भी हो ओके लाभी चीज़ ही आऊँगा रिश्ते एरारी न्यायी वे वाइन चिकुआई ये पोपा दे इंडेक्स में रेंडर आलू उठा दे यार एड मैंने ओके दिया ली तो चलो ठोक गया भी तभी मैं पापी लो अलग मलग डाले ओके सॉरी चलो तकू लोगों लो ये बाले सुबह चलो चेक डाले यार ये दी इंडेक्स तो सॉरी दी इंडेक्स तो एच जे मामा लाबी तो चेक डाले यार ये देखे ना मशीन उन्हों पामा तू प्योर है दी पब्लिक यू आई एस उरे हारी पब्लिक टाइम रिव्यू प्योर आना डी डी टाइम रिव्यू प्योर आ तो ऐसे मचलो लो ऐसे डी एमडीपी डॉम मेनो सीएस जो स्टाइनो मेनो सीएस जो बाहर कू मां मशीन चलो वा ऐरो कॉपी कू याँ चलो डी कोनो कोनो सीने कॉपी कू में पिता चलो लो ये नी डे डी रियल ब्लॉक डे या पब्लिक डे मां पिस रालो में ओके ताज़ो ये एसएमपी भी ओ गुड ताज़ो एसएमपी तो आए ना चुनाव ओके तीन पौधे ना शिम है तो आओ मैं चुनाव है ना कोपुने तो कुछ चुनाव ठप बिरो साबु लो दिए ना है ना है ना ऐसी है ना चुनाव ने ने पाले से लो तू आस रिसेशन है माँ हुए नहीं है बारे में जीजी सॉरी मई ने मार चुनाव लाभ या हुए नहीं ठीक है ठीक सेशन से उधर हाल ही आती मार लैंपुस्ट रफ हुए एमडीबी पानिया ठीक मार जी लैंपुस्ट रफ हुए एमडीबी ये आप बस आ डाले ना डी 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 सेशन देनो अरी हाँ ये चुनाव ऐसी काम ले हुए तीन चुनाव कॉपी कूल है ठीक है लोटे छाते अपने मारे डिलोपियन है चुनाव ने स्टाइन या छह दिन छह आओ ना हमें चुनाव डी मास स्टाइन ही वाले चुनाव लाम छह ना ओके पैनामा आई एम बी इंपोर्ट रिएक्ट फ्रॉम आई एस डी वी एक् ओके पी वाई चुनाव कॉन्स ने चुनाव पी ई एन एन या पेन आई खोए नॉन इवन फैशन आई में चुनाव रिटर्न पी एम ई में जी एस एक्स एन एस को रिटर्न पी एम ए कॉन्वेक्ट लालो में मैं पी एंगे कंट्रोल बी ओके कंट्रोल ए कंट्रोल सी ने चुनाव टीम आप पेस लालो लाए में ती आउसो ये ती कॉमन नहीं आ चुनाव टाइम लापे देना एक आउट ने मतलब चुनाव पी लाए कंट्रोल एस नहीं लाए में ओके ताज़ो ये याबी सिर्फ चुनाव ये एप डॉट जी एस माँ नेविगेशन भी वालों से चुनाव बारे से वो हेरा हेरा वाले चुनाव सॉरी हेरा राम फिर दवाई वाह बाले बाले ना तो कुछ ना पैना ओके पैना वाले चुनाव लाभी थे मैं दिमाले पी ए सॉरी सॉरी पी ए नहीं आ पैना ये आने में रोल लगा कर लो मैं पी एच पी था ना सल पैना ओके ताज़ो लो शेन पैना ओ wow, nak ulang yang ni. Apa tu GS the attempt error. Pena does not contain default export. Tapi lu orang suruh. Pena macam orang je biro export melu ke lu no. EXP ni export default BANN. Pena sorry. BANN ya. Pena okay. Wah, mai wai no. Double itu tu kucing labi ni. Elo, nampak tu kucing apa? Lepas tu cuma awak mah adi keli labi ame no. Adi keli no. Di adi keli labi ame suruh cuma apa? Hobi suruh tu cakap lah me. Di main tu kucing cuma kopi kucing ni kucing ame no. Di ada kucing kontrol sini. Pido ane cuma ada di GSX tema kontrol sini. Karena lihat ala lah yang ini mau cuma recover dan lobby way no. Elo cuma tu komponen tu kucing labi tersaung me. बाले सुरो ईआरडीआईसी आदि आदि के ये अच्छी नहीं लाइन है ना चुनो ए
ဒီကေတဲ့မှာကျွန်တော်ကcreate.gsx ရဲ့ပြီးရလို့ရှင်order.gsx ရဲ့โอเคအော်ကအကုန်လုံးပြတယ်ဟာ sorry ဒီနေ့လို့လာမျိုးအော်နဲ့ကျွန်တော်မတွားဘူးဘာလဲဆိုတော့ဒီ React from React from from React okay ပြီးရင် ကျွန်တော်တို့ constant တကူ ပြန်ဒီမဲ့ show equal to your ကျွန်တော် anonymous function တကူလာရေးမယ် return ပြန်ဒီမဲ့ ခုနကရှိတဲ့ဒီဟာတွေအကုန်လုံးကို control v နဲ့ကျွန်တော်လာပြီးတော့ paste လုပ်လိုက်မယ် ဒီထဲမှာနည်းနည်းမြင်ရတယ်နော်ကိုက ကောင်းနေမလို့ကွန်ထရိုလ်အက်စ်အဲ့တော့ကျွန်တော်ကဘာလို့လုပ်ရှင်အောင်ဆိုတော့ဒီမှာပြဒီမှာရိုးတရိုးနရိုးရှိရပါတော့ဒီပထမရိုးကကျွန်တော်သဘောမကျဘူးဒူတီဒူတီရိုးမှာရှိတယ်ဒီပထမပုံလေးကိုကျွန်တော်ဒီဒီအာတီကယ်တစ်ခုပဲကျွန်တော်ယူမယ်နော်အဲ့တော့ကျွန်တော်တို့ဒီ session ကကျွန်တော်တို့ဒီ header တွေကဒီ ဘယ်နာဆိုတဲ့ဟာလေးเนาะဒီဒီကောင်ကကျွန်တော်လုံးဝမလိုဘူးကျွန်တော်ဖြတ်လိုက်မယ်ပြီးပါရင် class name နဲ့ my file okay row ဒီမှာ row တစ်ခုရှိတယ် row နှစ်ခုရှိတယ်ပြီးတော့ရင်ဒီ navigation ကတော့ဒါဟိုဟာလေးเนาะ ကျွန်တော် pagination link လေးအဲ့တော့ဒီ row နှစ်ခုမှာကျွန်တော်ခုနပြောတယ်ပထမတစ် row ကမလိုဘူးเนาะဒီထိပ် row မလိုဘူးဒုတိယ row ရဲ့ဒီပထမတစ်ခုပဲကျွန်တော်လာပြီးတော့သုံးမယ်เนาะအဲ့တော့ဒုတိယ row တစ်ခုရဲ့ပထမတစ်ခု ဒီမှာတစ်ခုနှစ်ခုသုံးခုโอเคဒီမှာလာကြည့်ရအောင်1 2 3 4เนาะโอเคအဲ့ဒီခြေကကျွန်တော်ပထမတစ်ခုပဲကျွန်တော်လာပြီးတော့ယူမယ်เนาะโอเคဒီပုံစံတိုင်းဖြစ်မယ်အဲ့တော့ဒါဆိုလို့ရှင်ကျွန်တော်တို့ရဲ့ဒီ show ကွန်ပိုနန့်ကအာတီကယ်ရဲ့ show ပေါ့เนาะပြီးသွားပြီပေါ့เนาะအာတီကယ်ရဲ့ show မှာကျွန်တော်တို့ export php ဘာဒီ export def file နဲ့ကျွန်တော်တို့ sh show okay ဒီမှာလာပြီး run လိုက်လို့ရှင် sorry app မှာကျွန်တော်တို့ show ကို show ကိုကျွန်တော် import လုပ်ပြီးမှရမယ်เนาะဘယ်ထဲကလဲဆိုတော့ဒီ icd article show okay sh w show ဒီမှာလဲ sh w show okay ဒါဆိုအဆင်ပြေသွားပြီတင်တယ် error တက်နေတယ် no error တဲ့ no error ဆိုပြီးကျွန်တော်ဒီမှာဘာလုပ်မှလာမပြဘူး okay okay good အဆင်ပြေပြီနော် really you want don't pass string ဟုတ်ကဲ့နော်လေချာတော့ဒီနေရာဒီဘာမှမဖြစ်ဘူးကျွန်တော်ဒီမှာကြည့်နော်ကျွန်တော်ဟိုကျွန်တော်ရဲ့ component တကူအဲ့တော့ကျွန်တော်တို့ကဒီဒီအရေးကိုကျွန်တော် loop back ပြီးထုတ်ရမှာနော်အဲ့တော့loop back ပြီးထုတ်ရမှာဆိုတော့ကျွန်တော်ကဟိုဒီဒီကောင်လေးကိုကျွန်တော် single article အဖြစ်နဲ့ကျွန်တော်ကတက်မှတ်မယ်အဲ့တော့ဒီ show ကိုတစ်ချက်လာမယ် show မှာကျွန်တော်ဒီကောင်လေးကိုကျွန်တော်ဘယ်လိုဖြစ်ရှင်တာလို့ဆိုတော့ဗျာဟိုဒီကနေ ဒီကောင်းလေးပါနော်ဒီချီကိုကျွန်တော် get line လောက်လိုက်မယ်ဒီမှာကျွန်တော်က ardicle article အဲဒီပုံစံလိုက်ကျွန်တော်လာပြီးရေးတင်တာဗျ ardicle article article ဒီအများကြီးရေပေါ့ဒီလိုမျိုး component လေးတစ်ခုအနေနဲ့ကျွန်တော်လာပြီးရေးတင်တာအဲ့တော့ကျွန်တော်ဒီမှာ file တစ်ခုစောက်ပါတယ် article.js ဒီမှာ img ဝင် import react from f r o from အများကြီးမှာရတော့ i e c t v i m b o r d import react from react okay c 1 s t cons နဲ့ကျွန်တော် erdincl equal anonymous fashion တကူကျွန်တော်လာပြီးရေးမယ် export export default erdincl article ဒီမှာ return လာပြန်ပြီးမယ်ဒီခုနက article လေးကို return လာပြီးတော့ပြန်ပေးလိုက်မယ်နော်အဲ့တော့ဒ
ဒီမှာ article ကိုပို့ နေ ရပြီ အဲ့တော့ show မှာ ကျွန်တော် ဘာ လုပ် မလဲ ဆိုတော့ အဲ့ဒီခုန article ကို import လာပြီးတော့မယ် img ဝါဒ import ardicle article from dotslab ardicle article okay ဒါဆိုလို့ရှိရင် ဒီ article ကိုပို့ နေ ကို ဒီမှာ လုပ်ပြီးသွားပြီ import လုပ်ပြီးသွားပြီ ဆိုတော့ ဒီလိုမျိုး လာပြီးတော့ ခေါ်သုံးလို့ ရပြီ အဲ့ဆို ဒီမှာ လာပြီးတော့ run ရအောင်မလို့ เนาะ နှစ်ခု လာပြီးပြလိုက်မယ် အဲ့တော့ ဒီ article လေးတွေကို ကျွန်တော် ဒီမှာ copy ကိုင် ကိုးကြတော့ control v control v ထွက်လာလိုက်မယ်เนาะဒီမှာလာပြီးကြည့်လိုက်လို့ရှင် okay good my why เนาะဒါကျွန်တော်ကိုယ်တိုင်ဖန်တီးလိုက်တဲ့ react react နဲ့ဖန်တီးလိုက်တဲ့ template တခုပေါ့เนาะ component လေးလည်းသူ့ရဲ့ component separate လေးဖြစ်တယ်เนาะ တီးတန့်ဖြစ်နေတယ်เนาะ နောက်ထပ်တစ်ပိုင်းမှာကျွန်တော်တို့ဒီ footer နဲ့ assign နေတာလေးနည်းနည်းလာပြီးလုပ်မယ် ဒီကတော့ဒီမှာပဲရက်လိုက်တော့မယ်နည်းနည်းကြာသွားပြီเนาะအားလုံးကိုကျေးဇူးပါနောက်ထပ်video သင်္ကေတလာတဲ့မှာကျွန်တော်ပြန်တွေ့ကြမယ်เนาะ